ရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့ပြည်ပခတွေနဲ့ပတ်သက်ပြီးစုတောင်းပွဲအခမ်းအနားတစ်ခုကိုရန်ကုန်မြို့ရွှေဒဂုံစေတီတော်ယင်မြမာမင်းရကျင်းပခဲ့ပါတယ်။အပြည့်အစုံကိုကိုသူရင်းစိုးကစူးစီးတင်ပြပေးပါပါရှင်။လက်ထလောဖြစ်ပေါ်နေတဲ့ရခိုင်ပြည်နယ်ကအရေးခင်အတွင်းတည်ဆုံသွားသူတွေအတွက်မျှပေးစုတောင်းတာနဲ့မောင်နှောင်းနဲ့စစ်တွေမြို့နယ်တွေကအကြမ်းဖက်အစ္စလမ်ဘာသာဝင်တွေကိုကန့်ကွက်ကြောင်းဆန္ဒထုတ်ဖော်တဲ့အနေနဲ့ဇွန်လ10ရက်နေ့နေ့လယ်12နာရီကပြည်ထောင်ဖျားမှာစုဝေးခဲ့ကြတာပါစနပြသမားတွေဟာရခိုင်ပြည်နယ်အတွင်းတရားမဝင်ဝင်ရောက်နေထိုင်တဲ့ဘင်္ဂလီလူမျိုးတွေကိုလည်းရှုံချကြောင်းရေးသားထားတဲ့ပိုစတာတွေကိုကင်ဆောင်ပြီးသူတို့ရဲ့ဆန္ဒကိုထုတ်ဖော်ကြပါတယ်ဆန္ဒပြပွဲမှာသံဃာတော်အများပြားလဲပါဝင်ပြီးတည်ဆုံးသွားတဲ့ရခိုင်လူမျိုးတွေအတွက်မေတ္တာပို့အမျှဝေခဲ့ကြပါတယ်ဘာဝနာအနာဘာနာဘာဝနာသူသောပါနာသူတို့ဘုရားဘာသာတွေရုံလုံးလုံးနဲ့ဆိုင်ပါအခုမျက်စိမှတ်တယ်ပကစီလာလာတွေ့ရမှာဆိုရင်းတောင်းဝဲသူဆိုတော့လေလူသူမျိုးသားဆန္ဒထုတ်ဖော်သူတွေဟာရခိုင်ပြည်နယ်အတွင်းလုံခြုံရေးအင်အားတိုးမြှင့်ပေးဖို့ပြည်တွင်းပြည်ပအခြေဆိုင်မီဒီယာတွေအနေနဲ့လည်းလက်တလော့ဖြစ်ပြနေတဲ့အခြေအနေတွေကိုကဘာကသိအောင်ဖော်ထုတ်ပေးဖို့တိုက်တွန်းလိုက်ကြပါတယ်ဒီကဲစနေဇွန်လ9ရက်နေ့ကလည်းရွှေဒဂုံဖျားအနီးကဓညဝရီကျောင်းတိုင်မှာရခိုင်မျိုးသားတွေစုဝေးခဲ့ပြီးနေ့လယ်3နာရီခန့်မှာတော့အဖြူရောင်ကောင်းစီတွေနဲ့3ယောက်တရွဲရွှေဒဂုံဇေဘီကိုချီတက်ခဲ့ပြီးတည်ဆုံးသွားတဲ့ရခိုင်မျိုးသားတွေအတွက်မေတ္တာပို့အမျှဝေခဲ့ကြပါတယ်ခင်ဗျာ။ဓမ္မကြီးဒီလုံးမှာနေတိုင်းကြတဲ့ဓမ္မမျိုးသားမျိုးမြင့်များတို့ဒီသူများပေါင်းတို့ကမေတ္တာပို့ကိုလက်ပတ်တည်ဆဲဖို့ဖြစ်ပါတယ်။